မင်္ဂလာပါခင်ဗျာ KKT Electronic Channel နေပြီးတော့ပြန်လည်ကြိုဆိုပါရစေဒီကနေ့ဗီဒီယိုမှာတော့ဒီ BMS ကတ်တွေဟာဗောနော်သတ်မှတ်ထားတဲ့ပိုအားကြော်ပြီးတော့ပေးသွင်းရင်ပုံမှန်အလုပ်လုပ်ပေးသလားဗောနော်ပြီးတော့သတ်မှတ်ပိုအားထက်ကြော်ပြီးတော့မှကျွန်တော်တို့ဒီ charging ဘိုင်းမှာဗောနော်အားသွင်းခဲ့မယ်ဆိုရင်ရေရှည်ခံနိုင်ပါမလားဗောနော်အဲ့ဒါနဲ့ပတ်သက်ပြီးတော့ဒါကျွန်တော်ရဲ့အတွေ့အကြုံလေးလေဒီဗီဒီယိုရဲ့နောက်ပိုင်းမှာကျွန်တော်ပြောပြပေးသွားဖို့ရှိတယ်3S and 3S 2S and 2S ပေါ့သူရဲ့အဝင်ဘို့ပေးသွင်းလိုက်တာနဲ့ဒီဘက်ကနေတော့အထွက်တွေကဒါပိုအားကပုံမှန်လုံးလို့သလားဆိုတဲ့ဟာလေးပေါ့နော်ပြီးရင် BMS 2ကိုယ်တိုင်ရောပုံမှန်လုံးလို့ပေးသလားပေါ့ပိုအားထွက်တာရောများသွားတာလားပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်တို့ကအရင်ဆုံးလက်တွေ့ကြည့်ကြမယ်ပေါ့နော်ဟုတ်ပြီအဲ့တော့ပထမဆုံးကျွန်တော်ကဒီမှာ 1S BMS နဲ့ကျွန်တော်အရင်စမ်းကြည့်မယ်ပေါ့နော်ဘာကြောင့်ဒီလိုလုပ်ရတယ်လဲဆိုတော့ဘာဖြစ်တယ်လဲဆိုရင်အခုနောက်ပိုင်းမှာเนาะကျွန်တော်ရဲ့ဒီဗီဒီယို comment တွေအောက်မှာပေါ့နော်လာပြီးတော့မေးကြတာပဲဖြစ်ဖြစ်ဒီဖုန်းဆက်ပြီးတော့မေးကြတာပဲဖြစ်ဖြစ်ပေါ့အဲ့မှာဘာရှိတယ်လဲဆိုရင်ကျွန်တော်တို့ဒီ 3S เนาะ battery package ကိုကျွန်တော်တို့ကဒီ acid ဒီ battery တွေကိုအားသွင်းပေးတဲ့ charger နဲ့သွင်းလို့မရဘူးလားကျွန်တော်တို့ 3S battery ကိုကျွန်တော်တို့က 2S နဲ့သွင်းလို့မရဘူးလားเนาะစသဖြင့်ပေါ့တချို့က 2S နဲ့သွင်းလို့မရဘူးလားတော့မေးတယ်လို့ရှိရနော် 2S နဲ့ရတော့ဘလို့မှမရပါဘူးဘိုးအားလုံးဝမညီဘူးပေါ့နော်ပြီးတော့တချို့ကကြတော့လည်းမဟုတ်ဘူး3S battery package ကိုကျွန်တော်တို့ကဒီ7S ပေါ့နော်ဒီ24 volt ထွက်တဲ့ဒီ charger တွေနဲ့သွင်းလို့မရဘူးလားเนาะသွင်းလို့ရရင်သွင်းလိုက်ရင်ရောဘာဖြစ်မှာလဲဆိုပြီးတော့မှဒါမေးထားကြတဲ့လူတွေရှိကြတဲ့အတွက်ပေါ့နော်ကျွန်တော်ဒီမှာသူ့ရဲ့ PMS တွေဘယ်လိုလုပ်လို့တလဲဆိုတဲ့ဟာကိုဒါကျွန်တော်တို့ကြည့်လိုက်မယ်ဆိုရင်ကိုဆုံးဖြတ်တတ်သွားမယ်လို့ထင်ပါတယ်ပေါ့နော်ပြီးတော့ကျွန်တော်ရဲ့အတွေ့အကြုံတစ်ခုကပါလဲဆိုရင်3S battery package တစ်ခုပေါ့နော်အဲ့ဒါကိုသူ့ရဲ့ original ပါလာတဲ့ charger ပြတ်သွားတဲ့ခါကျတော့သူကဒီ acid battery အားသွင်းတဲ့ charger နဲ့ပဲပေါ့နော်အားအများတန်းသွင်းပေးနေတာနောက်ပိုင်းကျတော့ဘာဖြစ်တယ်လဲဆိုတော့လည်းပဲဒါကျွန်တော်ဒီဗီဒီယိုမှာပြောပြပေးသွားဖို့ရှိတယ်ပေါ့နော်ဟုတ်ပြီအဲ့တော့အရင်ဆုံးဒါကိုကျွန်တော်တို့စမ်းကြည့်ကြမယ်ပေါ့နော်အဲ့တော့ပထမဆုံးကျွန်တော်တို့ 1S ကိုကျွန်တော်တို့အရင်စမ်းကြည့်မယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာကျွန်တော်ပထမဆုံး 1S ကိုကြည့်ကြည့်မယ်ပေါ့နော် 1S BMS ဟုတ်ပြီကျွန်တော်ဒီမှာအဝင်ဖို့ဒီမှာ 4.1 နဲ့ 4.2 ဖို့သွင်းပေးထားတယ်အဲ့မှာကျွန်တော်တို့ဒီ battery C ကိုအထွက်ကိုကျွန်တော်ဒီမှာတိုင်းကြည့်မယ်ပေါ့နော်ဟုတ်ပြီဒီမှာ B+ B- တိုင်းကြည့်မယ်တိုင်းကြည့်တဲ့အခါမှာဒီမှာ 4.2 ဖို့နော်ငြိမ်းနေတော့တွေ့ရတယ်ကွက်တီပေါ့နော်ငြိမ်းနေတယ်ဟုတ်ပြီဒါပုံမှန်ပိုအားပေါ့နော်ဒါပုံမှန်ပိုအားက 4.2 ဖို့ရှိတယ်ပေါ့နော်သူကကျတော့ 4.2 ဖို့အဝင်ပေးရမှာပေါ့အဲ့ဒါဆိုရင်သူက BMS ကောင်းကောင်းလုံးတော့တွေ့ရတယ်နော်ဒီမှာ 4.2 ဖို့ကွက်တီထွက်တယ်ဟုတ်ပြီသူ့ကျွန်တော်ပိုအားကိုနည်းနည်းလေးမြင့်ကြည့်မယ်နော်ကျွန်တော်5 volt လောက်ထိမြင့်ကြည့်လိုက်မယ်နော်5 volt လောက်ထိမြင့်ကြည့်လိုက်မယ်โอเค5 volt လောက်ရှိသွားပြီ5 volt ဆိုတော့ဒါကျွန်တော်တို့ကဖုန်း charging board တွေပေါ့နော်ဖုန်း battery တွေကကျွန်တော်တို့5 volt နဲ့သွင်းရတာဖြစ်တယ် USB တွေအားလုံး5 volt ပေါ့နော်ဟုတ်ပြီအဲ့တော့ဒီမှာ5 volt နဲ့ကျွန်တော်ထားလိုက်ပြီဒါမှသွားကြည့်လိုက်သူ့ရဲ့အထွက်ပိုအားမငြိမ်တော့ဘူးเนาะအမှ5ဖြစ်သွားလိုက် 4.7 ရောက်သွားလိုက်เนาะ BMS ကကောင်းကောင်းမွန်အလုပ်မလုပ်တော့ဘူးသူ့ရဲ့ over voltage ပေးလိုက်တဲ့အတွက်ပေါ့เนาะတချို့က battery နဲ့ချိတ်လိုက်ရင်တော့ဒါပိုအားတော့ငြိမ်သွားပါဘာကြောင့်လဲဆိုတော့ battery ရဲ့ပိုအားပါတခါတည်းဒီမှာရောက်လာမှဖြစ်တဲ့အတွက်ပေါ့เนาะဒါဆိုရင်ကျွန်တော်တို့ 2S ကိုစမ်းကြည့်မယ်နော်ဒီကောင်လေးကကြတော့ 2S ပေါ့နော် 2S ဆိုတော့ကျွန်တော်တို့ 8.4 volt ရှိရမယ်เนาะ8.4 volt charger ကိုအသုံးပြုပေးရမှာပေါ့အဲ့တော့ကျွန်တော်ဒီမှာအဝင် 8.36 เนาะ8.4 နီးနီးကိုကျွန်တော်ပေးထားတယ်ပေါ့နော်ဟုတ်ပြီအဲ့တော့ BMS မှာတစ်ချက်အထွက်မှာကျွန်တော်တိုင်းကြည့်မယ်ပေါ့နော် Okay 8.38เนาะအမ8.38ပေးသွင်းဖို့အတိုင်းပုံမှန်ထွက်ပေးတာကိုတွေ့ရတယ်เนาะဟုတ်ပြီအဲ့တော့ကျွန်တော်ပိုအားကိုကျွန်တော်အများတင်ကြည့်မယ်နော်ကျွန်တော်9 volt လောက်ထိကျွန်တော်တင်ကြည့်မယ်9 volt လောက်ထိနော်ဟုတ်ပြီအဲ့မှာကျွန်တော်9 volt လောက်တင်လိုက်ပြီโอเค9 volt လောက်တင်လိုက်တဲ့အခါမှာအိုးကိုထည့်ထားတဲ့ volt အတိုင်းပဲထွက်တယ်နော်အဲ့မှာ 9.3 volt ထိထွက်တယ်ဟုတ်ပြီပြီးရင်အထွက်ကလည်းတိတ်မငြိမ်ဘူးနော်9.3 လောက်ထိထွက်တယ်အဲ့တော့ကိုပေးသွင်းဖို့အတိုင်းပဲအထွက်ကလည်းဒါအဲ့ဒီလောက်နီးပါးထိထွက်ပေးတော့တွေ့ရတယ်ဟုတ်ပြီအဲ့တော့ကျွန်တော်ဒါဆိုရင်ဒါ10 volt လောက်ထိမြင်ကြည့်10 volt လောက်ထိဟုတ်ပြီဒီမှာ10 volt ကျော်သွားပြီအဲ့တော့10 volt လောက်ထိမြင်ကြည့်လိုက်တယ်ကျွန်တော်10 volt လောက်ထိမြင်ကြည့်လိုက်တယ်အဲ့ဒီအချိန်မှာကျွန်တော်တိုင်းကြည့်မယ်10 volt ကျော်ထွက်တယ်နော်ဟော10.3 လောက်ထိထွက်တယ်အထွက်ကလည်းဒါ stable မဖြစ်ဘူးနော်ငြိမ်ဟုတ်ပြီ10.3 လောက်ထိထွက်တယ်အဲ့တော့ကိုပေးသွင်းဖို့အတိုင်း B+ B- မှာပြန်ပြီးတော့ထုတ်ပေးတာကိုတွေ့ရတယ်နော်ဒီ BMS ကဟုတ်ပြီဒါ 2S အတွက်ပြီးတော့ကျွန်တော်တို့ 3S အတွက်ကိုချက်ဝင်ကြည့်ရအောင်နော် 3S ဖြစ်တဲ့အတွက်သူကကျတော့ 12.6 ဖို့ပေးရမယ်ပေါ့နော်ဒီမှာကျွန်တော်12.52 ထိပေးထားတယ်နော်12.6ဖို့ဟုတ်ပြီ12.6 12.56ဟုတ်ပြီ
အဲ့လောက်ထိကျွန်တော်ပေးကြည့်မယ်ပေးကြည့်ပြီးတော့သူ့ရဲ့အထွက်တွေကိုကျွန်တော်တစ်ခုချင်းစီလိုက်ထောက်ကြည့်မယ်နော်ဒါ0ဘို့ဟုတ်ပြီ0ဘို့ကနေ 4.2 ကိုရင်ထောက်ကြည့်မယ်နော် okay 3.8 ပုံမှန်ပါပဲနော်အဲ့လောက်ထိထွက်တယ်3.9ဟုတ်ပြီနောက် 8.4 8.4 လေ7.9 8.1 ထိထွက်တယ်နော်ဟုတ်ပြီပုံမှန်ပါပဲနောက် 12.6 ဟုတ်ပြီပုံမှန်ပါပဲနော်ပုံမှန်လုပ်တယ်ပြီးတော့သူ့ကိုကျွန်တော်ပေါ်အောင်တင်ကြည့်ပြီ14ဘို့လောက်ထားကြည့်နော်14ဘို့လောက်ထားကြည့်လိုက်ရင်သူ့ရအထွက်တွေကိုလိုက်ကြည့်မယ် 4.2 ဘို့မှာထောက်မယ် 4.3 ဘို့ထွက်တယ်ဟုတ်ပြီ 8.4 မှာထောက်မယ်8.7 လောက်ထိကိုထွက်တယ်နော် 12.6 မှာထောက်မယ်13.5 ထိကိုထွက်တယ်โอเคဒါဆိုရင်တော့ဒါသူကလည်းပဲအဝင်ကိုကျွန်တော်တို့ဘိုအားများများတွင်းလိုက်ရင်အထွက်ကလည်းများလိုက်ပြီးတော့များလာတယ်နော်ဟုတ်ပြီ 3S မှာလည်းအဲ့ဒီလိုဖြစ်တယ်အဲ့တော့ဒီမှာအားလုံးမြင်ကြတဲ့အတိုင်းပဲပေါ့နော် BMS တွေကသူတတ်မှတ်ထားတဲ့ဘိုအားကြော်ပြီးတော့မှပေးသွင်းလိုက်ရင်ဒီ 2S နဲ့ 3S မှာကြတော့ဒါဘိုအားတွေအထွက်ဘိုအားတွေကလည်းလိုက်ပြီးတော့များလာတာကိုတွေ့ရတယ်ပေါ့နော်နောက်ပြီးတော့ 1S မှာကြတော့လည်းပဲဒါအထွက်ဘိုအားကမငြိမ်တော့ဘူးနောက်ပြီးတော့အဝင်ဘိုအားများများပေးသွင်းလိုက်ရင်အထွက်ဘိုအားလည်းများလာတယ်ပြီးတော့သူ့ရဲ့ output ဘိုးတွေကလည်းဒါမငြိမ်တာကိုတွေ့ရတယ်ပေါ့နော်အဲ့လိုတွေဖြစ်တယ်တကယ်တမ်းကတော့ BMS ဆိုတဲ့သဘောတရားက BMS ကသူကဒီ battery package တခုမှာပေါ့နော် BMS ကိုတတ်ထားလိုက်ရင် BMS ရဲ့အဓိကအလုပ်လုပ်ပုံကသူကကျတော့ battery ကို sensor လုပ်တယ် balancing လုပ်ပေးတယ်နောက်ပြီးတော့over charging တွေမဖြစ်အောင်နောက်ပြီးတော့ over discharge တွေမဖြစ်အောင်เนาะအဓိကသူကကာကွယ်ပေးတယ်နောက်ပြီးတော့ short circuit မဖြစ်အောင်တွေကိုသူက BMS ကအဓိကကာကွယ်ပေးတာဖြစ်တယ်เนาะ battery package တစ်လုံးကိုအဲ့တော့ကျွန်တော်တို့ဒီမှာအဲ့ဒါထက်ပိုပြီးတော့မှဘိုအားကိုကျွန်တော်တို့ပေးသွင်းလိုက်မယ်ဟေ့ဆိုရင်တော့ BMS ကကောင်းကောင်းလုံးမလုံးနိုင်တော့ဘူး။ဘာကြောင့်လဲဆိုတော့သူ့ရဲ့တတ်မှတ်ထားတဲ့သူလက်ခံနိုင်တဲ့ limiting ဘိုးရိတ်နဲ့ကြော်သွားတဲ့အတွက်ပေါ့နော်။တိတ်ပြီးတော့သူ့ရဲ့လုံးလုံးပုံနီးစနစ်တွေကမရဘူးမို့ရတော့ရတယ်။ဒါပေမဲ့ battery မှာ battery ကိုသူကောင်းကောင်းမွန်မွန်ဒါ balance မလုပ်ပေးနိုင်တော့ဘူး။နောက်ပြီးတော့short circuit တွေဖြစ်တာပဲဖြစ်နောက် over charging တွေ over discharge တွေကိုသူကောင်းကောင်းမွန်မွန်ဒါဘယ်လိုခေါ်မလဲအလုတ်ကောင်းကောင်းမွန်မွန်မလုပ်ပေးနိုင်တော့မထိန်ချောင်းပေးနိုင်တော့ဘူးပေါ့ဗျာover discharge ကတော့ဒါအသွင်းနေတဲ့ချိန်မှာဘလို့ဒါ over discharge တော့ဒါတခါလာထားလိုက်ပေါ့နော်။ဘာကြောင့်လဲဆိုတော့ charging လုပ်နေတာဆိုတော့ over charging ဖြစ်မှာတွေပေါ့။ဒီ battery တစ်လုံးကိုပိုအားအလွန်ကျွံသွင်းမိတာတွေပေါ့။အဲ့ဒါတွေကို तू ကအကာအကွယ်မပေးနိုင်တော့ဘူးကျွန်တော်တို့ကတတ်မှတ်ဖို့အထက်ပို့ပြီးတော့များများအားသွင်းလိုက်မယ်ဟဲ့ဆိုရင်ပေါ့နော် BMS တခုကိုအဲ့ဒါတွေဖြစ်တတ်တယ်။အဲ့ခါကျတော့ကျွန်တော်တို့ကဒါသတိထားဖို့လိုတယ်။ဒါကြောင့်မို့လို့ဥပမာကျွန်တော်တို့က 1S အတွက်အသုံးပြုတယ်ဆိုရင်သူ့ရဲ့တတ်မှတ်ဘိုးအားဖြစ်တဲ့ 4.2 volt charger ကိုသုံးပေးတာကအကောင်းဆုံးဖြစ်ပါလိမ့်မယ်နော် 2S အတွက်ဆိုရင်တော့ကျွန်တော်တို့က 8.4 volt charger ကိုအသုံးပြုမယ် 3S အတွက်ဆိုရင်တော့ကျွန်တော်တို့က 12.6 volt charger တွေကိုကျွန်တော်တို့ကအသုံးပြုပေးတာကအကောင်းဆုံးဖြစ်ပါလိမ့်မယ်ပေါ့နော် ampere ကတော့ဒါအမျိုးမျိုးရှိတယ်ဥပမာ 1S ဒီ 4.2 volt မှာလည်း ampere မျိုးမျိုးရှိတယ်နောက်ဒီ 3S 12.6 volt မှာလည်းပဲဒါ ampere ဒီ2 ampere 1 ampere เนาะစသဖြင့်5 10စသဖြင့်မျိုးမျိုးရှိတယ်ဒါကတော့ဒါကိုယ့် battery ရဲ့ AH ပေါ်ပေါ့နော်ampere hour ပေါ်မူတည်ပြီးတော့မှကျွန်တော်တို့ကဒါသူ့ရဲ့ ampere ကိုတော့ဒါကိုကြိုက်တဲ့ light ဖက်မဲ့ဒါ charger ampere ကိုရွေးချယ်ရမှာပေါ့နော်ဒါပေမဲ့ဘိုးကတော့ဒါ 3S အတွက်ဆိုရင်တော့ 12.6 volt ပဲဖြစ်ရမယ်နောက်ပြီးတော့ 2S ဆိုရင် 8.4 1S ဆိုရင် 4.2 သူတတ်မှတ်ထားတဲ့ charger တတ်မှတ်ထားတဲ့ဘိုးအား rate အတိုင်းအားသွင်းတာကအကောင်းဆုံးဖြစ်ပါလိမ့်မယ်ပေါ့နော်တချို့ကြတော့လည်းဒါဒီ charger authorized charger တွေမဟုတ်ဘဲနဲ့ဒါကျွန်တော်တို့ DIY မှာကျတော့ဒီ buck converter တွေနဲ့တွင်းတာတွေရှိတယ်เนาะဒီ solar ကနေပြီးတော့ကျွန်တော်ချိတ်တင်ဥပမာဗျာဒီ 3S နဲ့ကျွန်တော်တို့ battery package တစ်လုံးဆင်လိုက်တယ်အဲ့ဒါမှာကျွန်တော်တို့က buck converter သုံးတယ်เนาะ solar ကနေ buck converter နဲ့ကျွန်တော်တို့ဘိုးအားကိုပေးသွင်းပေးဟဲ့ဆိုရင် 12.6 volt အတိအကျပေးသွင်းပေးဖို့လိုပါလိမ့်မယ်เนาะအဲ့ထက်ပိုပြီးတော့ကျွန်တော်တို့ဘိုးအားကိုကြော်သွင်းလိုက်မယ်ဆိုရင်အဲ့ဒီ package ကဒါပျက်စီးသွားနိုင်တယ်ပေါ့เนาะ battery ကမကြခင်ပျက်စီးသွားမယ်ဟုတ်ပြီဒီနေရာမှာကျွန်တော်ရဲ့အတွေ့အကြုံပေါ့နော်ဘာဖြစ်တယ်လဲဆိုရင်အဲ့ဒီခုနကဒီအရှိမကျွန်တော်ပြောခဲ့တဲ့ဒီ 3S battery package ကပေါ့နော်သူကကြတော့သူ့မှာပါလာတဲ့ charger ပြတ်သွားတာပေါ့ charger လောင်သွားတဲ့အတွက်သူ့မှာလည်းပဲဒါသူကအရင်တော့ acid battery တွေလည်းသုံးတာကိုအဲ့ခါကျတော့သူ acid battery အားသွင်းတဲ့ဒီ charger ပေါ့နော်အဲ့ဒီ charger ရှိတဲ့ခါကျတော့အဲ့ဒီ charger နဲ့သူရဲ့ 3S battery package ကိုသွင်းလိုက်တယ်သွင်းလိုက်တဲ့အချိန်မှာဒါပထမသွင်းတာတော့သူတို့ဘာမှမဖြစ်ဘူးပုံမှန်အသုံးပြုလို့ရနေတယ်နော်နောက်ပိုင်းကျတော့တစ်လလောက်နေရောဘယ်လိုဖြစ်လာတယ်လဲဆိုရင်ဘက်ထရီကအားမခံတော့ဘူးပြီးတော့သွင်းလိုက်တဲ့အချိန်မှာလည်းဘက်ထရီကတအားပူတယ်နော်အားမခံတော့ဘူးပြီးရင်ဒီပြန်သွင်းတဲ့အခါမှာလည်းပဲခဏလေးနဲ့အားပြေးသွားတယ်ခဏလေးနဲ့အားပြေးသွားတယ်ပြီးရင်အားပြန်ထုတ်ယူသုံးဆွဲတဲ့အခါမှာလည်းပဲခဏလေးနဲ့အားကုန်သွားတယ်အဲ့လိုဖြစ်တဲ့အခါကျတော့ကျွန်တော်စီမှာရောက်လာရော
အဲ့ခါကျတော့ကျွန်တော်ကြည့်လိုက်တဲ့အချိန်မှာဒါအဓိကပြဿနာကဘာလဲဆိုရင်သူ့ရဲ့ authorized charger 12.6 volt charger မဟုတ်ဘဲနဲ့ဒီ acid battery အားသွင်းတဲ့ charger ကြီးကိုအသုံးပြုထားတာကိုကျွန်တော်တွေ့ရတယ်။တကယ်တမ်းက acid battery အားသွင်းတဲ့ voltage range က14.5 လောက်ထိရှိတယ်เนาะသူကတော့ဒါ charger တစ်ခုနဲ့တစ်ခုရဲ့နောက်ပြီးတော့အသုံးပြုတဲ့ acid battery အမျိုးအစားလိုက်လဲကွဲနိုင်တယ်တချို့က 13.5 ထိရှိတယ်တချို့ကျတော့14.5ပုံမှန်အဖြစ်တော့13.5နဲ့14.5ထိရှိကြတယ်ဗောနော်ဒီ acid battery အားသွင်းတဲ့ charger တွေရဲ့ voltage range ကအဲ့လိုသွင်းတဲ့ခါကျတော့သူ့ဘာ 12.6 volt ပဲရှိရမှာလေတကယ်တမ်းက DUS အတွက်ကအဲ့ခါကျတော့နောက်ပိုင်းမှာသူ့ရဲ့ battery ကလုံးဝကိုသုံးစားမရအောင်ကိုပျက်စီးသွားတယ်သူ့ရဲ့ mAh တွေရောကျလာတယ်စွမ်းဆောင်ရည်တွေရောကျလာတယ်ခဏလေးနဲ့ပူလာတယ်အဓိကတော့ IR တက်လာတာပေါ့နော် IR တက်လာတဲ့အတွက်ကြောင့်ဒါ heat တက်လာတယ်အစွဲမခံတော့ဘူးအဲ့ဒါနဲ့တိတ်မကြပါဘူးအဲ့ဒီ battery ကဒါလုံးဝသုံးလို့မရတော့တဲ့အခြေအနေကိုဖြစ်သွားတယ်အဲ့ဒါမျိုးဖြစ်ရင်ဟဲ့ဆိုတော့ဒါကျွန်တော်တို့ကပြန်ပြင်လို့လည်းမရတော့ဘူးလေလွန့်ပြေရုံကလွဲပြီးတော့ဘာမှမရှိတော့ဘူးเนาะအဲ့ဒီခါကျတော့ကျွန်တော်တို့ရဲ့အသုံးပြုနေတဲ့ဒီတန်ဖိုးကြီးပေါ့နော်ဒီ lithium battery package တွေကိုကျွန်တော်တို့ကအသုံးပြုနေတယ်ဟဲ့ဆိုရင်တော့သူ့ရဲ့သတ်မှတ်ထားတဲ့ charger သူ့ရဲ့သတ်မှတ်ထားတဲ့ voltage range အတိုင်းပဲအားသွင်းပေးပါလို့ကျွန်တော်ကြံပေးခြင်းတယ်ပေါ့နော်အဲ့တော့ဒီကနေ့ကျွန်တော်ပြောပြပေးခဲ့တဲ့အကြောင်းအရာလေးကိုဒါနားလည်သဘောပေါက်ကြမယ်လို့ထင်တယ်အဲ့တော့ကျွန်တော်နောက်ဗီဒီယိုတွေမှာဒီထက်ကောင်းတဲ့အစီအစဉ်တွေနဲ့ပြန်ပြီးတော့တွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ